ဟယ်လိုမင်္ဂလာပါခင်ဗျာဆရာပိုင်ဒူရီ3 channel မှာပြန်လဲချိုးဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်ရဲ့မိတ်ဆွေတွေကိုဘာအကြောင်းလောင်းမြောက်ပေးရလဲဆိုတော့ကျွန်တော်ဒူရီနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုဖြစ်တဲ့ဒူရီ20လို့ပြောလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့မနက်ခင်းရောနေခင်းရောအတွက်မနက်ခင်းစနစ်တစ်ချိန်ညနေ4နာရီခွဲတစ်ချိန်အတွက်ဒူရီပေါက်ကွက်ကိုကျွန်တော်ထိုးကွက်မှန်ကန်ဖို့အတွက်ဘယ်လိုယူရမလဲဆိုတော့ဒီဗီဒီယိုလေးမှာအစားဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ဒီဗီဒီယိုလေးကြည့်ပါလက်မတရောချက်မနေရသလိုရှင်ကျွန်တော်ဒီဗီဒီယိုလေးကိုလက်မတရောချက်နေပါမယ်ပြီးလို့ရှင်ကောင်းမှလည်း okay ပေါက်ပါစီအောင်နေပါစေတခုခုမှန်ခဲ့ပြီလို့ရပါတယ်ဒါဆိုတော့ကျွန်တော် subscribe လို့နေ့စဉ်မနက်တစ်ချိန်ညနေတစ်ချိန်ပေါက်ကွက်ကိုမှန်ဖို့အတွက်ဘယ်လိုထိုးရမလဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးကိုအစားဆုံးလိုက်ပါကြည့်ရှုပေးကြပါအောင်ခင်ဗျာ okay ပါဆိုတော့ကျွန်တော်ဗီဒီယိုလေးကနေအားလုံးကိုပြန်လေးချိုးဆိုလိုက်ပါเนาะကျွန်တော်ဒီမှာဆိုရင်တော့တနင်္ခွနေတနင်္လာပဲအင်ကာပိုတော့ဥမှာကြာပြီးတောက်ကြတာပဲတနင်္ခွအနေနဲ့စနေနေ့ထားရတော့တနင်္လာအင်ကာပိုတော့ကြာပြီးတောက်ကြဆိုပြီးကျွန်တော်ဒီမှာထိုးတာတယ်ပြီးလို့ရှိရင်ကျွန်မစနစ်နိုင်ထိုးထွက်တဲ့ခဏပြီးလို့ရှိရင်ဒါ၄နာရီခွဲထွက်တဲ့ခဏလေးကိုကျွန်တော်ဒီမှာရေးထားတယ်ဒါဘာလို့ဆိုတော့ကျွန်တော်ဒီဒါလေးကိုပြပြီးတော့ကျွန်တော်ကဘလိုမှန်ကန်ကြောင်းကိုပြပြီးတော့ကျွန်တော်ဘလိုထိုးရမလဲဆိုတော့ကျွန်တော်ကပြရမှာဖြစ်တဲ့အတွက်ဒါလေးကိုရေးထားတာဒါလေးကကျွန်တော်စိုက်လေးတွေကတော့ကျွန်တော်ဟိုဘေးကနေယူထားရဲဆိုတော့ကျွန်တော်လွန်ခဲ့တဲ့အဝါလောက်ကနေယူလိုက်တယ်ဗျာကျွန်တော်ဘေးကနေစလဲဆိုတော့ကျွန်တော်ကြည့်လိုက်အောင်မယ်တချို့ရက်တွေကြတော့ကျွန်တော်တို့ဒီမမှန်ဘူးပေါ့မမှန်ဘူးဆိုတော့ကျွန်တော်တို့ဒီပိတ်ရက်တွေရှည်ပေါ့နော်ကျွန်တော်အင်ကာရက်နေပိတ်တာတင်းလာနေပိတ်တာလို့ရှိနေတာဖြစ်တော့လည်းကျွန်တော်9ရက်လုံးတူးတီဖွင့်ရက်ကိုကျွန်တော်ယူလိုက်တယ်ဘေးကနေစတော့993ခွန်ဆိုတော့ကျွန်တော် 993 ခွန်ဆိုတော့ခဏကျွန်တော်တစ်ချက်နော်ဘေးဆိုင်ကနေဘေးချိန်ကနေယူရကျွန်တော်တော့ဒီမှာတွေ့ပြီဒီမှာနော်993ခွန်ပြီးလို့ရှိရင်ကျွန်တော်ဒီမှာအပေါ်ပြန်ယူတယ်648ဒီမှာနော်ကျွန်တော်ပြပေးမယ်648ဆိုတော့ကျွန်တော်ဒီမှာ648အကုန်လုံးပါပြီးစားနော်မေးဆိုတော့အကုန်လုံးပါပြီးစားအဲ့တော့ကျွန်တော်648ပြီးလို့ရှိရင်ကျွန်တော်ဒီအကုန်လုံးတနေ့လာနေ့ကနေပြီးတော့ဝါနေ့ထိကျွန်တော်အကုန်ယူထားတယ်648ပြီးရင်လေဘယ်648ကျွန်တော်ရထွက်ခဲ့တဲ့ခဏဒီမှာ okay ပြီးလို့ရှိရင်ဒီမှာ4148ဟုတ်ပြီနော်ပြီးလို့ရှိရင်နောက်ထပ်ကျွန်တော်ချန်နယ်ခန်းကဗာလဲတောက်ကြနေရကျွန်တော်တို့ခဏနော်6 ခွန်ဒီမှာတောက်ကြနေတော့ကတော့ဒီမှာ6 ခွန် okay ပြီနော်ဒါဆိုရင်ကျွန်တော်တို့တော့ကဏ္ဍလေးကိုစားလိုက်အောင်တော့ဒါကျွန်တော်ဘေးကနေစားမလဲဆိုရင်ကျွန်တော်လိုလေးလေးပဲယူရမှာကျွန်တော်စခွင့်ချက်ပြပေးမယ် okay ကြည့်မယ်ကျွတ်ဘလို့တွက်မလဲဆိုလို့ရှိရင်ကျွန်တော်ဒီမှာသူက2ရက်ပေါင်းချင်းကိုကျွန်တော်2ရက်နေ့ဘောတော့မှာတိုင်းလာနေအင်္ဂါနေ့ကိုယူပြီးကျွန်တော်ဘောတော့နေ့ကိုတွက်မယ်ပြီးရင်အင်္ဂါနေ့ဘောတော့ကိုယူပြီးကျွန်တော်စားပြီးတွက်မယ်ပြလို့ရှိရင်ကျွန်တော်ဗုဒ္ဓနဲ့ကြာသားလေးယူပြီးတော့တောက်ကြအောင်ပြန်တော့ပြန်တွက်မယ်ပြလို့ရှိရင်လေပတ်အောင်ကုန်းတွက်လိုက်ရတယ်ဒါဘယ်လိုစလဲဆိုတော့ကျွန်တော်ကြည့်မယ်သူကဒီနောက်ကဏ္ဍလေးရေပေါ့နော်နောက်ကဏ္ဍလေးနဲ့ဒီ၄နိုင်ခွဲရှေ့ကဏ္ဍလေးနဲ့ဒီမှာရှိတဲ့ရှေ့ကဏ္ဍလေးနဲ့ဒီမှာရှိတဲ့ကျွန်တော်နောက်ကကဏ္ဍလေးတစ်လုံးနဲ့ယူမယ်ဒါဆိုရင်တော့ကျွန်တော်ဘယ်လိုယူလဲဆိုတော့ရှိရင်တိုင်းလာအင်္ဂါနေ့နှလုံးကိုယူပြီးကျွန်တော်တို့ဗုဒ္ဓဦးနေကိုတွက်ပြီးမှဖြစ်တယ်။ဟုတ်ပြီနော်အဲ့လိုမျိုး။ဒါဆိုလို့ရှိရင်တနင်္လာနေ့ရကျွန်တော်မနက်ခင်းပိုင်းရနောက်ကနေ့ယူမယ်။၄နာရီခွဲထွက်ခဲ့တဲ့ညနေကနေ့ရရှိကနေ့ယူပြီးတွက်ပါမယ်။အဲ့လိုပဲဒီနေ့တနင်္လာနေ့အင်္ဂါနေ့ယူဗုဒ္ဓဦးနေတွက်မှဖြစ်တဲ့အတွက်ကျွန်တော်ယူမယ်ဗျာ။ဒါဆိုလို့ကျွန်တော်ဝိုင်းထားတဲ့ဟာလေးလည်းစပြီးယူလိုက်မယ်နော်။9 3 4 9 3 4 okay မြင်ရအောင်နော်9 3 4ဒါဆိုရင်မစ်ဆူလည်းမြင်ရမယ်ထင်တော့ကြည့်ပြနေနေလေးဆွဲပြီးမယ်ပို့ပြီးမြင်တာထင်တာရှိပါ။okay 9304အဲ့ဒီက9304ဆိုရင်ဒီမှာထွက်စင်ထဲမှာတစ်ချက်ကျွန်တော်ဒါတင်းလင်းရတဲ့အင်္ဂါနဲ့ယူရဖြစ်တဲ့ဗိုလ်တုံးလေးကိုတွက်ပြီးမှာနော်အဲ့ဆိုဗိုလ်တုံးလေးတစ်ချက်ကြည့်အောင်ဘလုတ်ကီးလေးဝင်သွားလဲ။ဟောဒီမှာ9တလုံးဟောဒီမှာ9တလုံးဝင်ပါလေ။ဟောဒီမှာ4တလုံးဟောဒီမှာ4တလုံးဝင်ပါလေ။ဟောဒီမှာ9တလုံးဟောဒီမှာ9တလုံးဆိုပြီးကျွန်တော်တို့4098ဆိုပြီးတော့3လုံးတော့မှကျွန်တော်တို့ကီးဝင်သွားပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ဘော်ဒိုနီတော့ကတော့ကျွန်တော်၃လုံးတိုက်ခဲ့ပါတော့၃လုံးမဲ့လွယ်ခဲ့ဒါဆိုရင်ကွတ်တိနေပါပဲပေါ့နော်ဒါဆိုရင်ချက်ပြန်ကြည့်အောင်အင်္ဂါနဲ့ဘော်ဒိုနီကိုပြန်ယူမယ်အင်္ဂါရဲ့ကျွန်တော်နောက်ကန်းတစ်လုံးဒီမှာ၄နိုင်ခွဲတဲ့တစ်လုံးပြီးလို့ရှိရင်ဒီမှာခွန်တစ်လုံးဒီမှာရှိတဲ့ခွန်တစ်လုံး၄လုံးပြန်ယူဒါဆိုရင်ခွန်၄ခွန်ခွန်ခွန်၄ခွန်ခွန်ဒါကြတော့ကျွန်တော်တို့ဘယ်နည်းအတွက်ကဏ္ဍဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကြာတာပရင်းအတွက်ကဏ္ဍဖြစ်သွားတယ်ပေါ့နော်ဒီကြာတာပရင်းအတွက်ကဏ္ဍဖြစ်သွားတယ်အဲဒီကကြာတာပရင်းအတွက်ကဏ္ဍလေးကိုကျွန်တော်ဒီမှာယူလိုက်ပါတယ်ဒါဆိုရင်တစ်ချက်ကြည့်အောင်ကြာတာပရင်းအတွက်ကဏ္ဍလေးယူထားတာကခွန်၄ခွန်ခွန်ဆိုခွန်၄ခွန်ရေးထားတယ်ဒါဆိုကြာတာပရင်းအတွက်တစ်ချက်ကြည့်အောင်ဒီမှာ၄တလုံးဟိုဒီမှာ၄တလုံးဆိုပြီးဟိုဒီမှာ၄တလုံးဟိုဒီမှာ၄တလုံးနေနဲ့ကျွန်တော်နှလုံးညှိခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကြာတာပရင်းအတွက်ယူမယ်ဆိုရင်ကျွန်တော်အင်္ဂါနဲ့ဗိုလ်တုံးနဲ့ယူပြီးကြာတာပရင်းအတွက်တွက်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်နောက်ဆုံးကြံတဲ့တောက်ကြံအတွက်ယူမယ်ဆိုလို့ရှိရင်ပြီးရင်နှလုံးယူရမလဲဗိုလ်တုံးနဲ့ကြာတာပရင်းယူပါမယ်ဗိုလ်တုံးကြာတာပရင်းအတွက်ဆိုရင်ကျွန်တော်ခွန်ခွန်လေဒါဆိုလို့ရှိရင်ကျွန်တော်ဒီမှာခွန်ခွန်တက်လေးဆိုပြီးရေးလိုက်မယ်
အဲ့ဒီကခွန်ဟိုတယ်လေးတဲ့ကျွန်တော်တို့တောက်ချာနေမှာဘာကြီးညီးခဲ့လဲဆိုလို့ရှိရင်ဟောဒီမှာခွန်တလုံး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 ဆိုပြီးကျွန်တော်တို့ခွန်ခွန်ညီးခဲ့ပေါ့ဒါဆိုရင်တောက်ချာနေတော့ကကျွန်တော်၈တလုံးလေးပဲကြံခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ကီးလိုက်တစ်ဖက်လုံးညီးခဲ့တယ်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကီးလုံးလေးနဲ့အတူတူကျွန်တော်တို့ချာသာဘေးနဲ့တောက်ချာကိုပြန်ယူပြီးတော့ကျွန်တော်တို့နောက်ပတ်ဟိုတနင်္လာနေ့အတွက်ကိုတွက်ကြည့်အောင်ဒါဆိုလို့ရှိရင်ဒီမှာ၁တလုံး၄တလုံးဟောဒီမှာခွန်တလုံးဟောဒီမှာ၈တလုံးဒါဆိုလို့ရှိရင်ကျွန်တော်တို့တွေ၁၄ခွန်၈၁၄ခွန်၈အဲ့ဒီက၁၄ခွန်၈လေးကကျွန်တော်နောက်ပတ်ဟိုမွန်ဒေးကျွန်တော်အင်ကာ sorry ဟိုတနင်္လာနေ့မှာကျွန်တော်တို့သွားညှိတာတစ်ချက်ကြည့်အောင်နော်အဲ့ဒီကကနဲလေးကိုကျွန်တော်တနင်္လာနေ့မှာညှိတာမညှိတာကျွန်တော်ပြချင်လို့ကျွန်တော်တို့ဒီမှာဖုန်းလေးကိုကျွန်တော်ပြန်ထုတ်လိုက်ပါမယ်ချက်တော့ကြည့်အောင်နော်အစွမ်းတော့ကျွန်တော်ကြည့်ခဲ့တဲ့ဇာတ်လေးမှာပဲကျွန်တော်တိုးရီအဲလေးမှာပဲကျွန်တော်မိတ်ဆွေတို့ကိုပြန်ပြီးတော့ပြလိုက်ပါမယ်။ဒါဆိုရင်တစ်ချက်ကြည့်အောင်အစွမ်းတော့ကျွန်တော်နောက်ဆုံးကြံခဲ့တာကခွန်၈ခွန်၈ခွန်တောက်ကြနေနော်၈ခွန်၈ခွန်ပြီးခဲ့တာဖြစ်တဲ့အတွက်ကျွန်တော်၈ခွန်၈ခွန်လေးပြီးလို့ရှိရင်ကျွန်တော်ခဏလေးကဘာထုတ်ခဲ့ရကြည့်အောင်၈ခွန်၈ခွန်မှာပြီးသွားခဲ့ပြီဆိုတော့ကျွန်တော်နောက်ပတ်တနင်္လာနေ့မှာကျွန်တော်ခွန်943ညနော်ဒီမှာတော့ခွန်943ညမနက်ခင်းပိုင်းခွန်943ညထွက်ခဲ့တယ်။ဒါဆိုရင်ခွန်943ညဆိုတာလေးကိုကျွန်တော်ဒီမှာပဲအဲ့လိုတကူရေးလိုက်မယ်ခွန်9ညနေ43ညခဲ့ဒါလေးကိုတစ်ချက်ပြန်ပြီးတော့စကွင်းလေးပြန်ဆွဲလိုက်အောင်ပါ။ဒါဆိုရင်ခွန်9 43ညဆိုခွန်9ကမနက်ပိုင်းညနေ43ညဒါကကျွန်တော်တို့ကြာပြင်းတဲ့တော့ကြာယူပြီးတော့ကျွန်တော်တနင်္လာနေ့ထွက်စင်ဒါဆိုရင်ကျွန်တော်ရေးထားတာ1408 1408ဆိုတော့ဟောဒီမှာကျွန်တော်တို့ခွန်တလုံးဟောဒီမှာခွန်တလုံးဟောဒီမှာ4တလုံးဟောဒီမှာညနေတစ်ပိုင်းအတွက်4တလုံးဟုတ်ပြီနော်။ဒါဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီနေ့မှာဆိုရင်လည်းကျွန်တော်တို့ညီးခဲ့တာနှလုံးတော်ညီးခဲ့တယ်เนาะဒါဆိုလို့ရှိရင်ကွက်တီပဲကျွန်တော်တို့ဒီတင်းလာအင်္ဂါယူမယ်ဗိုဒုတ်တွက်မယ်အင်္ဂါဗိုဒုတ်ယူမယ်အဲကျွန်တော်တို့ဒီအဲကြာသာပြေတွက်မယ်ဗိုဒုတ်တောက်ဗိုဒုတ်ကြာသာပြေယူမယ်ကျွန်တော်တောက်ကြပြတ်တယ်ဟောဒီမှာကျွန်တော်တို့အဲ့ဒီလိုတွေတွက်လာခဲ့တာဆိုရင်ဒီမှာတင်းလာနေအထီလဲကျွန်တော်ညီးတယ်ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်ဆက်ပြီးတော့တွက်သွားလို့ရှိရင်လည်းညီးပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်ဒီ key ပုံစံယူနေလဲလွတ်လွဲလေးပဲကျွန်တော်ပြန်ပြီးနှွေးပြီးပြောပြပြမယ်တင်းလာအင်္ဂါရဲ့ကျွန်တော်တင်းလာနေရကျွန်တော်12နှစ်ထွေးနောက်ကနန်းလေးတယ်9နှစ်ခွဲထွက်ခဲ့တဲ့ရှေ့ကနန်းတစ်လုံးနှလုံးယူမယ်ပြီးလို့ရှိရင်အင်္ဂါနေ့အတွက်နောက်ကကနန်းလေးတစ်လုံးရယ်ပြီးလို့ရှိရင်9နှစ်ခွဲအတွက်ရှေ့ကထွက်ခဲ့တဲ့ကနန်းလေးရယ်ယူမယ်ဒါဆိုလိုလေလေးပဲကျွန်တော်တို့ကဇာတ်ဇာတ်လေးချလိုက်ဇာတ်လေးချပြီးကျွန်တော်ဒီမှာဇာတ်လေးချပြီးယူလိုက်အောင်ပါဒါဆိုလို့ရှိရင်တင်းလာအင်္ဂါယူမယ်ပေါ်တော့အတွက်မယ်အင်္ဂါပေါ်တော့ယူမယ်ခြေသာပြီးတွက်မယ်ပေါ်တော့ခြေသာပြီးယူမယ်တောက်ကြောက်ပြန်တွက်မယ်ဒါပြီးလို့ရှိရင်ခြေသာပြီးတောက်ကြောက်ပြန်ယူမယ်ပြီးလို့ရှိရင်ကျွန်တော်ဒီဆွမ်းတာကျွန်တော်တက်ခဲ့သလိုတင်းလာကိုပြန်တွက်ပြမယ်လုံးဝလွယ်လွယ်လေးပဲဟုတ်ပြီနော်ဒီလေးလမ်းလေးရဲ့တုံးပြီးတော့မိတ်ဆွေတို့အတွက်ကီးတဲ့ထုတ်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီတွက်ပေါက်ဖို့အတွက်ပေါ့နော်ပေါက်ဖို့အတွက်ကီးတဲ့ထုတ်လို့ရသလိုမနက်ခင်းမညနေဒီခိုင်းအတွက်ထိုးဖို့အတွက်ကိုလည်းကျွန်တော်တို့ကနန်းထုတ်လို့ရပါတယ်ဒါဆိုရင်ဒီမှာဆိုထွက်ခဲ့ရကျွန်တော်တို့လုံးဝဟိုတချို့ကွက်တွေဆိုကျွန်တော်3လုံးထိမှန်နေတာရှိရပေါ့တစ်လုံးပဲလွဲခဲ့ရရှိလိုက်တယ်ဒီမှာဆိုရင်ကျွန်တော်တို့ဟိုဒီဘော်ဒောနီတွက်ဆိုတော့4ခွန်ခွန်ရှစ်ထွက်ခဲ့တဲ့မှာဆိုရင်ကျွန်တော်တို့ဒီ7လုံးပဲလွဲခဲ့ရဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကီးထုတ်တာလုံးဝนี่เสร็จซုံးมั้ยทีแรกนี่เสร็จอ่ะไม่ใช่หรอกกระดาษเนี่ยเราอ้ายไม่ใช่บะลีลงไว้สิอ่ะเนี่ยนี่กระดาษยูไปแล้วตั่วยอมมั้ยสรแล้วบลาไม้เลยเปียไม่สรเลยเดี๋ยวสรเราดิเราฉะแบบเปียสรไม่สรปูไปแล้วอะต้องเหมือนโหลทิ้งมาดิจ้าสรุปရှင်เราบีเรโหเดี๋ยวเราไปส่งตําแหน่งไปให้ရှင်มาสรเออไม่สรเยเราแชนเนล Subscribe ได้บ่มั้ยพี่รู้ရှင်วิดีโอละมาเดียวจะแชนได้บ่มั้ยก็มาเลยออนไลน์มาซิโอเคเดี๋ยวเราคู่มั่นไปเก็บบ่อารมณ์ไม่เจื้อสรมาเลยเสียไป2 3 channel ဖြစ်ပါတယ်